Minglaba, Noimala Sangayani, Nanashina, Chanti, now Somyashi Thai, the Renego, Tinsa Bejumare. A Jamban second the Tadazuga, didn't do a mute me do go, out of my Pujin Kerelu. Did again, Pyoja the Puega, the Rintopian like Bare. Shovida Mune, Malaysia Quaye, a Jamban second the Laokan, Shai Mudu Ha, Tanana Pit the Chin Kankaya Bare. Sare the Rin Jangarigo, the Rintau General Tonowinga, Tinsa Bejumare. The Mauzoni and then Sabajin at Ringa, did they mute do go, a jamba sick on the decka, also like Adama Pujinga, a potent Lawi Yatanamia, Shusong Tamuga. Noimala said any Yabanga, Pipuaka, did that can Pioja Tapuega, the Dintopian like Bare. Chimine, did they mune, Ale, Jirama, the Namyaka in Sound Tare, a jamba sick on the Dama, Tata Tonga, Nay in the Kugo, Winyoga, ancient mute me Pidugo, Adama Pujinga, Lawi Yatanamia, Shusong Tajango, Kaka Shimyaga. Tainjalarelu, Chinlan the fan folk. Kale Kabo, Gango, Sidian, Siling, Ah, Topian, like Bare. Sidia Kageji, Tain Niga, Tainjachago, Sise Kedalu, Pashi Bido, a soba pissing, Yama, Lenagan, Sigonzi, Tada, Toyonga, Tainjadu, Nego, Winjaga, Muda Pidugo, Jecho Kandu, Kosang Dobido, Kaumapoe, with Kain Taga, Kauntown Dinet, the Bianet, Biga, Jibagam Yabi, Jaipo, Tana Dinet, Two Town, Tincho Tabido. We part tadi, the la quaker, and she did it. A tenna sacconi, jue, ancient mutamigo, maremu, chulun kedelu, suare. Adina maro, ya son and I, George Chingama, a chamber sick on the dada, sit da. Nay out tama, yoshi labido, to the eye, jane, pugin cabido, ancient mutami, pidu yet, lovey, la samia guba, chu you, dogadelu, topian gemma, bashi bare. So swakayandu, don't know yet, a minet go by, mam yagudo, city and see, city at kegeji, day in nigga, so zensis says at pibido. Nina Kedu Kaganshi Midazu Gule, Pelu Ginyadu, Shrib Yong Tabi Pichang Pashi Bare. Salabidin Sabajin at Ringaro, Bogurandi Daji, Inigo Munima, Nia Lehugo, Pau Kweimia, Pilo Bide Namaro, a jamba sigonzi go, Dolan Taikayan, Dwet, Inigo Bidu Gagui Dapwe, Inigo Bidiago, Puezilabi Pichango, Suba Puega, the Dintopian Jinya like Bare. Pagway long amyago, Audubala, Sanyaniga, Sardin, Bilo Cabido, Audubala, Sakonanima, Inigo, Pidiago, Puezi Cabi, Pijango, Digrin, Noimala, Sanyanima, Topjan, Junior Lidaba, Noimala, Sanyani, Yenning, Anai, Minit, Dose, Chinganga, Inigo, Tui Ojo, Tabo, Dag Gainet, a Malaysia Gua Ocho Emuyo, Noimala, Sadoyani, Yenny, Kononai, Minit, Dose, Chinganga, Shagua Dimashide, Say Gong Ocho Emu, Jonogo, a Tigai Mashibe, the Dibe, Pauqueca, Jalti Yavade. Yone Dima Shide, Pidu Lune, Nangandawama Shide, Pidu Lum Yago. Anade Jamba Sekondima, Madeata Pit, Nine Jit, Nesel Shide Poma, A Gagwe Pena, Inigo Mune, Pidu Gagwe da Puego, Inigo Mune Dima Shide, Lunga Luem Yapit, Puazilabi Pit Jungle, Topian Taraba. Anade Jamba Sekondi yet, Delamia Daikai Yama. And Uji, CRBA do yet, Lanyon Jamiane and ye, let do it, maybe my low song let Shide. Dolan Jebo Nino Miane, let do some yet doyen, sare, you a gem yapi. Inigo Pidiego, Puezilabi, Pit Jungle, Topian Taraba. Inigo Pidia Nepi, Sigonzine, Anna, you Sigonzi, La Bazi, Delam Yago, Daika Yama, Amyabi the net, that sign it, Chow, Sayo, a sat sheet together, Amyabi the Miago, Tika Sinime, Niam Yago, Denying the Miak, Shang Shah Daika Dama, Pit Jonet, Pidinu Nepi, Sigonzine, that sign it, Niam Yah. Sigonzi doubting the lamb yanet, Ninikaga, Nijima, Shangjin, Jimmy, Kuni Jabo go, Titun Taba de Now Titan sub Beijing at Ringaro, Shangwani Daji, Shabida Mune, Malaysia Guayet, a chamber Sigonzi, Lao Kan, Jai Muduha, Noimala Saliani, Nele, Sananai, Chinkanga, Tanana Pita, Chin Kankaya Bade. So, what then a picket jin can kaya duma, jaimu, ute mountain call, shakanji, pibido, blue brick ranger, BRB, yobja, yobja, puega, picket kitchen, pidelu, sobare. Tuja, pansy kayadu relashini bare, secondi deca, gongrigo, callu, pansy kayadu, lungan ule shibare, shagwa gole, a jamba secondi denet, chain chamuri, satai lonely da jaba, tuga secondi the name be lonely da jababi, taja dugo, general dega, appointment, duga, kesar kugo, jumpia bido. Lucian and Nia Kugo, Kobi, Shimpi Kedaba, Don't Chet Piketa Balu, BRB, Mubia, Piaja Puega, Mizzima, Drintanago, Sobare. The Nabi Picket Kanya Bido, they sound Dore Jai Mugodo, Lagano Puenebi,
Talaja, Sauji, Kabido, Fompile, Sutta, the Rebaker, Elo, Soba, Puin, Uga, Sobare. Taman Densa Beijing at Ringaro, Mandri Dandi Daji, Singu Mune, Hindama, Jiama, a jamba sick on the Dream Bill, Namejo Zore, Gomoka, Bemogo, Noimala, Saliani, Nay, Tanai Wijin, Chianga, Tanana Picker Kerelo, Singu Mune, Pidu Gagui, Dapwe, SGF Guard, the Rintopian Light Bare. Gomoka, Bemoha, Madea Mune, Tangam Yau, Jiama, Shide, Tami Pitu Tan, Toyo, Denshaw, Nijinjau, Madea PDA, Akuni Pi, Pubon Shilin Kajau, Tiabade. ရှင်းလင်းရမှာတနက်ဖြစ်နှစ်ချက်ပြက်ခတ်ခဲ့ပြီးတော့၎င်းရဲ့မိသားစုဝင်များရောက်ရှိလာတာကြောင့်အပြစ်မဲ့ပြည်သူများထိခိုက်မှာကိုစိုးဝင်၍ရက်တန့်ခဲ့တယ်လို့ ချွာလုံးကျုတ်တိန်ချောင်မှုများပြုလုပ်ခဲ့ရကြောင်းကိုဒေသခံများကဆိုပါတယ်။ကိုမော်ခဘဲမော်ဟာနိုဝင်ဘာလ9ရက်နေ့ကကြေးရွာအုပ်ချုပ်ရေးမှုတနက်ဖြစ်ပြစ်သက်ခံရချိန်မှာစစ်တပ်ခေါ်ကတရွာလုံးကိုမီးရှို့မယ်လို့ချိန်ချောက်ခဲ့သူတဦးလည်းဖြစ်တယ်လို့ဒေသခံများကဆိုပါတယ်။၎င်းဟာစစ်တပ်ခေါ်၍လမ်းညွန်ခံမှုကြောင့်ဟင်းတာမှကြေးရွာမှာနေအိမ်ခုနှစ်လုံးခန့်ဖျက်ဆီးခံခဲ့ရပြီးတ
SGF ကထုတ်ပြန်ထားပါတယ်။ကိုဘဲမော်တေဆုံးပြီးတော့မကြာမီချိန်မှာဟင်းသာမကျွရအတွင်းတို့အကြမ်းဖက်စစ်ကောင်တွေတပ်များထပ်မံရောက်ရှိလာပြီးတော့ဟင်းသာမကျွရအတွင်းမှာရှိတဲ့ဖုံးချောင်းတစ်ခုမှာတတ်ဆွဲထားကြောင်းသိရပါတယ်။နောက်ဆုံးနေ့နဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားနဲ့ဂျပန်နိုင်ငံသားတို့ပူးတွဲပြသထားတဲ့ပုံမှန်နေရများနဲ့ပုံမှန်မဟုတ်သောနေရများအမိရမြန်မာနေဦးတော်လိုင်းရေးလှုပ်ရှားမှုဓပုံပြပွဲတစ်ခုကိုနိုဝင်ဘာလ1ရက်နေ့မှနိုဝင်ဘာလ14ရက်နေ့ထိဂျပန်နိုင်ငံယိုကိုဟာမာမြို့မှာရှိတဲ့ယိုကိုဟာမာဂလယ်ရီမှာပြသခဲ့ကြပါတယ်မြန်မာရေးကိုစိတ်ဝင်စားစေခြင်းလို့လှုပ်တာပါဒီကလမှာကဂျပန်သတင်းတွေမှာပါလာတာမရှိသလောက်နေပါပါတယ်ဂျပန်သတင်းတွေမှာပါလာဖို့ဓပုံပြပွဲကိုလှုပ်တာပါဂျပန်လူမျိုးတွေအနေနဲ့မေ့မသွားဘူးဂျပန်ဆိုးရကိုလည်းဖီအားတရအနေနဲ့လှုပ်တာပါလို့ဂျပန်နိုင်ငံဓပုံအသင်းအဖွဲ့ဝင်တဦးလည်းဖြစ်တဲ့ကိုအုတ်ကာကဆိုပါတယ်ဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားများရဲ့မြန်မာနေဦးဒေါ်လာရေးလှုပ်ရှားမှုများကိုမှတ်တမ်းတင်ထားတဲ့ဓပုံများနဲ့ရခိုင်မြန်မာနိုင်ငံရဲ့အခြေအနေများကိုအဓိကထားပြသထားကြောင်းသိရပါတယ်ဂျပန်နိုင်ငံသားဟီတိုရှိကမေယာမားနဲ့အတူပြတ်သားတဲ့ဓပုံပြပွဲမှာမြန်မာနိုင်ငံသားကိုအုတ်ကာအနေဖြင့်ဒီပြပွဲမှာရောင်းချမှုမရှိပါဘူးအလှူခံပုံတော့ထားထားပါတယ်ရလာတဲ့အလှူငွေတွေကိုတော်လိုင်းရဲ့စားတော့ဆန်ကိုလှူသွားမှာပါအလှူငွေတသိန်းကျော်လောက်ရမယ်ထင်ပါတယ်ဂျပန်နိုင်ငံကဆန္ဒပြပွဲတွေကိုရိုက်ကူးပေးတဲ့ရောင်းဆောင်တွေအဖွဲ့မှာလည်းပါတော့အဲ့ဒီတုန်းကရိုက်ထားတဲ့ပုံတွေကိုပြတ်သားထားတာပါလို့ထပ်မံဖြေကြပါတယ်အဆိုပါဓပုံပြပွဲကိုနိုင်ငံရေးတက်ကြွလှူရှားကြတဲ့ဂျပန်နိုင်ငံရောက်ထက်တန်းကျောင်းသားများဂျပန်နိုင်ငံနာမည်ကြီးသတင်းဌာနများနဲ့မြန်မာနိုင်ငံရေးကိုစိတ်ဝင်စားကြတဲ့မြန်မာနိုင်ငံသားများလည်းလာရောက်ခဲ့ကြပါတယ်ပြီးတော့ NGS မြန်မာ Global Support Foundation NGS ရဲ့အဖွဲ့ဝင်ဟာရူမီဆိုတဲ့မြန်မာလေးမစ္စတာကာမင်းအမဆန်ကိုလက်ဆောင်ပေးမှာဖြစ်ပါတယ်ဒီမှာလေ့ကျင့်လေးစတာလေ့ရလေး NGS မြန်မာ Global Support Foundation အစီအစဉ်ကျင်းပတဲ့တပုံပြပွဲမှာဂျပန်တပုံပညာရှင်လက်ဆောင်ပေးတာဖြစ်ပါတယ်မစ္စတာကာမင်းအမဆာမြန်မာအရေးကိုအငြင်းအကူညီပေးနေမစ္စတာကာမင်းအဆာမှာဖြစ်ပါတယ်ဒီလိုများကြီးတင်ပါတယ်ဒီဆန္ဒပြပွဲရှိရဲ့เนาะအလှူခံရေးရှိရဲ့မြန်မာပြည်မှာကျွန်တော်တို့စစ်ဘေးရှောင်တွေတုံ့ပြန်တွေကြောင့်ထောက်ပံ့တာရှိရောအဲ့ဒါတွေအကုန်လုံးကျွန်တော်တို့တက်ကြွတယ်ဗောနော်တပ်ပုံပညာလေးတွေနဲ့မှတ်တမ်းတင်တာရှိပါတယ်အဲ့ဒါကိုကျွန်တော်တို့ဒီနေ့ပြောင်းလာမစ္စတာကာမင်းအမဆန်ကသူမြန်မာပြည်မှာဗောနော်တုံ့ကဲနှစ်ပေါင်း20လောက်ပဲကာမင်းအဆန်ကဆက်ရှိတဲ့တပ်ပုံလေးတွေရဲ့ကျွန်တော်ဒီမြန်မာပြည်ပြည်ထဲမှာဖြစ်ခဲ့ပွားနေတဲ့ကျွန်တော်တပ်ပုံတော်ရင်းတို့ဆောင်တပ်ပုံကြီးကျွန်တော်ဂျပန်ပြည်ထဲမှာလှုပ်ရှားခဲ့တဲ့တပ်ပုံကြီးကိုဒီနေ့တစုံတစည်းချင်းပြတ်သားတဲ့ပုံလေးတွေဖြစ်ပါတယ်အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီဂျပန်လူမျိုးတွေအနေနဲ့မြန်မာပြည်ရဲ့အကြောင်းပုံပုံသိရှိနားလည်ပြီးတော့မြန်မာပြည်ကိုအထောက်အကူ
ထောက်ပံ့ပေးနိုင်အောင်ကူညီပေးနိုင်တဲ့ကျွန်တော်တို့စီစဉ်တင်ဆက်ခြင်းဖြစ်ပါတယ်ပြီးတော့မြန်မာဒီဂျပန်ပြည်မှာရှိတဲ့မြန်မာနိုင်ငံလူနိုင်ငံသားတွေတီထပ်ပုံမှုပြီးတော့မြန်မာရေးကိုထည့်တဲ့ပုံမှုပုံမှုလှူရှားစေလာတော့အော်ညီကောင်မောင်မတွေရဲ့လှုပ်ရှားမှုတွေအမှတ်ပြရတဲ့အမြင်ပြသထားလည်းဖြစ်ပါတယ်။နောက်ပြီးပြည်တွင်းကကျွန်တော်တို့ညီကောင်မောင်မပြည်တွင်းကကျွန်တော်ပြောလို့ကျွန်တော်တို့ကဒီတော့မှပြည်ပေးမတော့ဘူးဆိုတော့ကျွန်တော်တို့ပြောကြပါမယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဒီနေ့မြန်မာ Global Sport Foundation အနေနဲ့ပူပေါင်းပူးပင်ဒီပကြီးပြာကမ်းရုံကိုပူပေါင်းပေါင်းကူညီဆောင်ချင်ဖြစ်ပါတယ်။ပြာကမ်းမှာဓာတ်ပုံပြပွဲမှာပြသထားတဲ့ဓာတ်ပုံလေးတွေကျွန်တော်တို့ကြည့်ရှုကြအောင်ဗျာ။ဒါတော့ပစ္စတာဂျပန်လူမျိုးဓာတ်ပုံပညာရှင်မစ္စတာကာမေယာမာကရိုက်ထားတဲ့ဓာတ်ပုံလေးဖြစ်ပါတယ်ဒါတော့ဂျပန်နိုင်ငံမှာရှိတဲ့လှုပ်ရှားမှုဓာတ်ပုံလေးတွေဖြစ်ပါတယ်ဒါတော့ဂျပန်နိုင်ငံရဲ့တော်လှန်ရေးတွေမှာအစဉ်တစိုက်အမြင်ဓာတ်ပုံပညာနဲ့ပူးပေါင်းပါဝင်ကူညီပေးနေတဲ့ရောင်စုံတွေဓာတ်ပုံဖွဲ့ပဲဖြစ်ပါတယ်။ဒါရောင်စုံတွေဓာတ်ပုံအဖွဲ့ရိုက်ကူးထားတဲ့ဓာတ်ပုံများဖြစ်ပါတယ်။ဒီကန်ဂျင်းနီနေမှာလဲတပ်ပုံပြပွဲလေးရှိပါတယ ဟုတ်ကဲ့ပါနိုဝင်ဘာလ15ရက်နေ့နနက်၈နာရီအချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်တော်တို့မြစီမာဝိုင်းတော်သားများကနေပြီးတော့တင်ဆက်ပေးခဲ့တာပါမြန်မာပြည်နဲ့မှာနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးဘေးအန္တရာယ်ကင်းရှင်းကြပါစေလို့ဆုမကောင်းတောင်းရပါတယ်လက်ရှိဖြစ်ပေါ်နေတဲ့ COVID-19 ကရောဂါနဲ့ပတ်သက်ပြီးအထူးကူးစိုက်ကြဖို့ကိုကျွန်တော်တို့မြစီမာဝိုင်းတော်သားများကတိုက်တွန်းလို့ဆိုခြင်းပါတယ်နောက်ထပ်ရရှိလာမယ့်သတင်းတွေအတူတူကျွန်တော်တို့ပြန်လာခဲ့ပါမယ်